မန္တလေ many nowadays, many းတိုင်းမိထီလာမြို့မိထီလာကန်တရာအနီးမှာစက်တင်ဘာ၄ရက်မနက်၂နာရီကညမထွက်ရဒေသန္တရအမိန့်ကိုဖောက်ဖျက်ပြီးတွာလာနေသူ၄ဦးကိုမြို့နယ်တရားရုံးကအလုံးမဲ့ထောင်ဒဏ်၃လစီချမှတ်လိုက်ပါတယ်။ခရိုင်မှုခင်းနေပြည်ရေးရက်က်ဖွဲ့နယ်မြို့မရဲစခန်းကိုပူပေါင်းပြီးလှည့်ကင်းတာဝန်ထမ်းဆောင်နေစဉ်မိထီလာကန်တရာအနီးမှာညမထွက်ရဒေသန္တရအမိန့်ကိုဖောက်ဖျက်တွာလာနေတဲ့စံလင်းအပါအဝင်၄ဦးကိုတွေ့ရှိခဲ့တာကြောင့်ရဲယူခဲ့ပါတယ်။ ขยายหมูเกနှ <S <S ိမ့်နေဌာနရေအောက်အောင်ကြောမိုးကညမထွက်ရဒေတန္တရအမိန်ဖောက်ဖျက်သူ၄ဦးကိုကံကူးတရာအနီးမှာလှည့်ကင်းလှည့်နေတော့တွေ့လို့အရေးယူလိုက်တာလို့ပြောပြပါဗျ။တိုင်းဒေတာကြီးလှတ်တော်ကိုယ်စလဲဦးဆိုတန်းပြောပြတာကတော့ညဆက်နှစ်နာရီနောက်ပိုင်းသွာလာသူတွေကိုပြညာပေးအနေနဲ့လုံဆောင်တဲ့ဒါစီကတ်လိုက်နောက်အောင်လုံဆောင်တဲ့သဘောပါလို့ပြောဆိုပါတယ်။ညမထွက်ရဒေတန္တရအမိန်ကိုဖောက်ဖျက်ကျူးလွန်ကြတဲ့စံလင်းအပအဝင်၄ဦးကိုမြို့နယ် ဒုတိယအုပ်ချုပ်ရေးမှူးကရဇတ်ကြီးပုံမှ188ပြည်သူ့ဝန်လန်းကနီလန်တကြားထုတ်ပြန်ထားသောအမိန်အားဖီဆန့်ခြင်းနဲ့တရားရုံးဥဒိုက်လျှောက်ထားပြီးတရားစွဲဆိုခဲ့ပြီးတော့မေဌီလာမြို့နယ်တရားရုံးကအလုံးမဲ့ထောင်နဲ့တလားစီချမှတ်ခဲ့တာပါရှင်။